ူပြင်းပြီးအတန်တွေဆူညံနေတဲ့ဂျားကပဲဝူဆန်တုံးဟာစွန့်ပစ်ပစ္စည်းကနေလူသုံးကရိယာကိုဖန်တီးနေတာပါကျွန်တော်အများဆုံးသုံးတဲ့ပစ္စည်းကအရင်ကကြည်စံကုန်နေပါဒါ ਈ စေဖွေပေါတန်ကင်မန်ကျွန်းဟာအရင်ကစစ်တလင်းဖြစ်ခဲ့တာကြောင့်တယန်ဇာတာကတိတ်ကိုရှာပါတယ်ဝူကတော့သူဟာတရုတ်ပြည်မကြီးနဲ့ထိုင်ဝမ်ကြားနေစဉ်လိုလိုပြစ်ခတ်မှုတွေကြားမှာကြီးပြင်းခဲ့ရတယ်လို့ပြောပါတယ်ယောဇောအနီတောကြည်စံကုန်တွေကိုတခါတလေလေကွင်းထဲရှောက်သွားရင်တွေ့ရတယ်လို့ဆောက်လုပ်ရေးဝင်းထဲမှာလည်းအလို့သမားတွေတူးထုတ်နေတာတွေ့နိုင်ပါတယ်ဒီချီကွန်တွေဟာပြည်ရင်းစစ်ရဲ့လက်ကျန်တွေလို့ကင်မန်သမိုင်းပြတဲ့ဒါရိုက်တာလူတင်ချန်းကပြောပါတယ်ကူမင်တန်တွေကင်မန်ကိုဝင်လာတဲ့1946ခုနှစ်ကတည်းကဒီနေရာဟာတရုတ်ပြည်မကြီးကိုပြန်သိမ်းဖို့ကြိုးစားတဲ့ကူမင်တန်တွေရဲ့အခြေစိုက်စခန်းဖြစ်လာတာပါအဲ့ဒီနှစ်မှာပဲမော်စီတုံးကကွန်မြူနစ်ပါတီအုပ်ချုပ်တဲ့တရုတ်ပြည်သူသမ္မတနိုင်ငံကိုထူထောင်ခဲ့တယ်လို့အရေးနှိမ့်ခဲ့တဲ့ကူမင်တန်တွေကထိုင်ဝမ်ကိုဆုတ်ခဲ့ပြီးတရုတ်သမ္မတနိုင်ငံလို့သတ်မှတ်ခဲ့တာပါကူမင်တန်လက်အောက်ကကင်မန်ကျွန်းဟာလည်းအဲ့ဒီအချိန်ကနေ1980အထိတိုက်ပွဲတွေကြားရက်လိုက်နားလိုက်ကြုံခဲ့ရတယ်လို့58ခုနှစ်မှာတော့အောက်တိုဘာ23ရက်ကစပြီးတလခွဲကြာမယမနာပြစ်ခတ်မှုနဲ့အတူတိမ့်နဲ့ချီတဲ့လက်နက်ကြီးကြီးတွေထိမှန်ခဲ့ရပါတယ်အဲ့ဒီနောက်မှာကွန်မြူနစ်နဲ့ကွန်မန်တန်တို့ကြားတရက်စီအလက်နဲ့ပြစ်ခတ်ဖို့အတွက်သဘောတူခဲ့ကြပါတယ်။ဒီကြီးစံကုန်တွေဟာအခုတော့ကုန်ကျန်းတွေဖြစ်နေဗဘဲဆရာဝူရဲ့လက်ထဲအသွင်ပြောင်းသွားပါပြီ။ဝူဟာဒီစွန့်ပစ်ပစ္စည်းတွေကိုအသုံးဝင်တဲ့အိမ်သုံးပစ္စည်းတွေဓာတ်တွေလုပ်ပါတယ်။သူ့အတွက်ဓာတ်တစ်ချောင်းလုပ်ဖို့မိနစ်30လောက်ပဲကြာတာဖြစ်ပြီးမော်တာကြီးစံကုန်တစ်ခုကလည်းဓာတ်ပေါင်းအလက်60လောက်လုပ်နိုင်ပါတယ်။ဝူတယောက်အခုလိုဓာတ်တွေကိုဖန်တီးလာတာအနှစ်50ရှိနေပါပြီ။သူဟာတရုတ်ပြည်ကြီးတဖြည်းဖြည်းပြောင်းလဲလာတာကိုမြင်နေရပြီးအထူးသဖြင့်ညဘက်တွေမှာပိုးပြီးထင်ရှားတယ်လို့ဝူကပြောပါတယ်။အဆန်စီတန်းလိုင်းမှာလာလိုက်ဝမ်းဝမ်းအနှစ်30လောက်အတက်ကြကြုံနေရတဲ့တရုတ်ပြည်ဟာတဖြည်းဖြည်းတိုးတက်လာနေပါတယ်။တိုင်ပင်နဲ့ရှင်မယ်ဆိုရင်တော့မပြောတတ်ပါဘူး။သူတို့ကကွန်မြူနစ်တိုင်းပြည်ဆိုတော့ပြောရတာတော့ခက်ပါတယ်။အရိကမျိုးကြီးတွေရဲ့ပြည်သူကတွေကလည်းတရုတ်ပြည်ဆိုတာဘယ်လိုလဲကျွန်တော်တို့တွေးထားတာနဲ့တော့လုံးဝကွာခြားနေပါပြီရေလက်ချားလေးသာခြားတဲ့ကွန်မြူနစ်တရုတ်ပြည်မကြီးနဲ့ဒီမိုကရေစီအုပ်ချုပ်မှုရှိတဲ့ထိုင်ဝမ်ချားအတွေးခေါ်တွေကွာခြားပေမဲ့တရုတ်ပြည်တိုးတက်လာတာနဲ့အမျှနှစ်ဖက်ဘုံသဘောတူညီမှုတွေပေါ်လာနိုင်တယ်လို့ကင်မန်ဒေတာကန်အများစုကမျှော်လင့်နေတာပါဘုံမတော်စဲ只有期望就是说ဒီရေလက်ချားတစ်ဖက်တစ်ချက်နေထိုင်ကြသူတွေအချင်းချင်းစန့်ကျင်နေမဲ့အစားညင်သားတဲ့ဤသုံးပြီးညဉ့်ညံ့ရအောင်လုပ်နိုင်မယ်လို့မျှော်လင့်ရတာပါပဲ။ရှစ်ရဲ့အနေထားရုံတွေကိုကင်မန်မှာအခုထိတွေ့မြင်နိုင်ပါတယ်။နောက်တစ်ချီစစ်တလင်းဖြစ်လာတဲ့အချိန်ဒေသခံတွေကတော့ငြင်းချမ်းဖို့ပဲမျှော်လင့်တယ်လို့လည်းဘူးကပြောပါတယ်။ကျွန်တော်တို့အတွက်တော့ရိုးနေပါပြီ။ကြောက်စိတ်ပေါ်လာရင်လဲအော်ဂိုလာ23ကြီးစံမိုးရွာကဲတုန်းကလိုပဲထိုင်ဝမ်ဘက်အလုံးပြေးရမှာပါ။အခုတော့ဝူတယောက်စစ်လက်နဲ့အကျဉ်းချမ်းတွေကိုအတော့ဝင်တဲ့ဓာတ်တွေအဖြစ်ဖန်တီးရင်ဒီကင်မန်ချွန်းရဲ့ကြမ်းတမ်းတဲ့အတိတ်ကိုဖယ်ရှားပြီးရေရှည်ငြိမ်းချမ်းရဖို့မျှော်လင့်နေတာဖြစ်ပါတယ်